ဆရာနာရှင်စနစ်နဲ့ဆရာနာရှင်အပေါင်းပါတွေဟာမြမမြေပေါ်ကနေအပီးတိုင်ပပျောက်သွားဖို့တွန်းလှန်တိုက်ပွဲဝင်နေတဲ့ຫນွေဦးတော်လှန်ရေးကြီးမှာလူမျိုးပေါင်းစုံဘာသာပေါင်းစုံအဖွဲ့အစည်းပေါင်းစုံတို့နိုင်ရာတောင်ဝန်ကြရာတောင်ဝန်တွေကိုထမ်းပြီးဆရာနာရှင်တွေကိုတော်လှန်နေကြပါတယ်ဒီထဲမှာအဓိကအားဖြင့်မြမပြည်တွင်ပြည်ပမှာရှိနေကြတဲ့ဟင်ဒူလူမျိုးတွေလည်းပါဝင်နိုင်ဖို့ရည်ရွယ်ဖွဲ့စည်းထားတဲ့မြန်မာဟင်ဒူယူနီယံအဖွဲ့တစ်ခုလည်းပါဝင်ပါတယ်ဒီဖွဲ့ဟာဆိုရင်စူပေါင်းစူတောင်းတော်လန်ဒီပါဝလီဆိုတဲ့ຫນွေဦးတော်လန်ရဲ့ရံငွေကမ်ပိန်းတစ်ခုကိုဒုတိယအကြိမ်ပြုလုပ်နေတယ်လို့သိရပါတယ်ဒီကြောင့်အသေးစိတ်ကိုသိရှိနိုင်ဖို့မြန်မာဟင်ဒူယူနီယံအဖွဲ့ရဲ့တာဝန်ရှိသူတွေနဲ့ PPTV ကအခုလိုဆက်သွယ်မေးမြန်းထားပါတယ်ကိုမင်းမင်္ဂလာပါခင်ဗျမင်္ဂလာပါဆရာကျေးဇူးပါဟုတ်ကဲ့ပါအခုအရင်ဆုံးပေါ့နော်ဒီဆရာကိုမင်းတို့ရဲ့ဒီမြန်မာဟိန္ဒူယူနီယံဖွဲ့ရဲ့အကြောင်းလေးကိုအရင်ရှင်းပြပေးပါဦးခင်ဗျ။ဟုတ်ကဲ့ပါဆရာကျေးဇူးပါ။ကျွန်တော်မြန်မာဟိန္ဒူယူနီယံကကျွန်တော်တို့ဒီပေါ်လာတာတော့ဒီစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒီနော်ဝေးရဲ့ရဲဘော်တယောက်ကစတီထောင်ပြီးတော့ပေါ်လာတာပေါ့ဆရာ။အဲ့နောက်ပိုင်းမှာကျွန်တော်တို့တွေဆုလုပ်ပြီးတော့ဟိုပေါင်နေတာပေါ့နော်။ဒီအဓိကရွေချက်ကတော့ကျွန်တော်တို့မြန်မာပြည်ထဲမှာကျွန်တော်တို့ဟိန္ဒူမျိုးတွေအများစုရှိတယ်။သူတို့တွေကပါဝင်မှုခက်တယ်။ဟိုတချို့နေရာတွေမှာလူမျိုးစုတွေရှိဟိုဟိန္ဒူ background ရှိတဲ့လူတွေပါဝင်နေတာရှိတယ်။ဒါပေမဲ့အများစုကပါဝင်မှုခက်တဲ့အတွက်ဒီအဖွဲ့ကိုတီထောင်ပြီးတော့ဒီစက္ကဆောက်တော်လန်တဲ့နေရာမှာလူမျိုးမျိုးဘာသာမျိုးတော်လန်နေဆိုတဲ့ပုံစံမျိုးလည်းပေါ့အောင်ဟိန္ဒူလူမျိုးတွေအတွက်လည်းအမှတ်တရတမိုင်းအမှတ်တရဖြစ်သွားအောင်နဲ့ဟိုတည်ထောင်နေတာပေါ့နော်ဒီတည်ထောင်နေတဲ့နေရာမှာကျွန်တော်တို့ NUG ကဥဆောင်ပြီးတော့ဒီတော်လိုင်းကိုလုပ်ခဲ့တယ်ပေါ့လေအဲ့မှာ NUG ကိုအဓိက support လုပ်ဟိုတော်လိုင်းကြီးပေါ့တော်လိုင်းကြီးကိုဟို support လုပ်ဖို့ရဲ့နောက်ဒီ financially နဲ့ဆိုရင်ကျွန်တော်တို့ဟိုရံမှုရှာဖို့တွေပါတွေပါတာဝန်ယူပြီးတော့ဟိုအတွက်ပါတည်ထောင်ရဲ့အချင်းဖြစ်ပါတယ်ဆရာဟုတ်ဒီပွဲမှာရရှိတဲ့ရံမှုငွေတွေကိုနိုင်ငံရေးအကျဉ်းသားဟောင်းအနေနဲ့စစ်ဘေးရှောင်ပြည်သူတွေကိုလည်းလှူဒန်းမယ်လို့သိရတဲ့အပေါ်မှာနိုင်ငံရေးအကျဉ်းသားဟောင်းတူလည်းဖြစ်စစ်ဘေးရှောင်ပြည်သူတွေကိုလက်ရှိမှာကူညီပေးနေတဲ့ကိုမင်းသွေးသစ်ကလည်း PPTV ကိုအခုလိုသတင်းစကားပြောဆိုပါတယ်တော်လန်ဒီပါဝန်ဒီပွဲကမ်ပိန်းလိုမျိုးပေါ့နော်နိုင်ငံအကျဉ်းသားတွေလှူမယ်ဆိုတော့ကျွန်တော်တော်တော်ဝမ်းသာတယ်ဒါတကယ်လိုအပ်တဲ့ကိစ္စလည်းဖြစ်တယ်ပြည်တွင်းမှာကဟိုဘလောက်ပဲခက်ခဲကြက်တဲသည့်ဖြစ်စေဟိုလွတ်လွတ်လပ်လပ်အပြင်မှာရှိနေတာဖြစ်တဲ့အတွက်ကျွန်တော်တော်ရင်းကရဲဘော်တွေပဲဖြစ်စေပြည်တွင်းကရဲဘော်တွေပဲဖြစ်စေနောက်ဆုံးထမင်းကလာရင်ကိုယ့်ဘက်ကိုရှာစားလို့ရသေးတယ်အဲအာနာရှင်ရဲ့လက်အောက်ထောင်ထဲမှာရှိနေသူတွေကတော့ငတ်လို့ရှိရင်လေသူတို့ကအငတ်ထားရင်လေအငတ်ရမှာအငတ်ခံရမှာပဲဘယ်မှမရှာစားလို့မရတဲ့အခြေအနေဒါသူတို့ကဟိုချုပ်ထားတာလည်းဖြစ်တယ်ဘာလွက်လက်ခွင့်မှမရှိဘူးနောက်တစ်ခုကကြတော့ဒီအာနာသိမ့်ကြီးနောက်ပိုင်းမှာမိသားစုနဲ့လုံးဝတွေ့ဆုံဝင်မရဘူးဟိုကိုဗစ်ကိုအကြောင်းပြပြီးတော့ဟိုပိတ်ထားတကယ်တမ်းကတော့အာနာရှင်ကသူ့လုံခြုံရေးအကြောင်းသူဟိုထောင်ထဲရတူတွေကိုပြင်ရဲ့အပြင်ရဲ့ဒင်းနေနေရောက်မှဆိုလို့ပိတ်ထားတာပေါ့နော်တော့မိသားစုနဲ့လည်းလုံးဝမတွေ့အောင်ဖမ်းတဲ့နေတွေကမိသားစုကလည်းသူ့ကိုမတွေ့ရဘူးသူကလည်းမိသားစုကိုလုံးဝမတွေ့အောင်စိတ်ပိုင်းဆိုင်ရာခံစားချက်ရှိတဲ့အပြင်မှာမနက်မိုးလင်းအိပ်ရာနိုးလို့မျက်လုံးနှလုံးပွင့်လာနဲ့ဆဲတယ်လို့နိုးတာဝင်တိုင်းနေရဲ့ဆဲဆူချိန်မောင်းတဲ့အတန်နဲ့အိပ်ရာနိုးရတယ်ညဘက်အိပ်ရာဝင်ကန်ဒီအချိန်ကြီးဆဲဆူချိန်မောင်းပြီးတော့နေမင်းကဆဆဲဆူချိန်မောင်းပြီးတော့အိပ်ရာဆိုတော့နေ့စဉ်ဒီလိုမျိုးအခက်ခဲအကျက်တဲတွေကြားတွေကဖြတ်တန်းနေရတဲ့အပြင်မှာစစ်ကြောရေးမှာနှိပ်စက်ခဲ့တဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုဒဏ်တွေလည်းရှိတယ်ဒီတော်တလန်ဒီပါဝလီကမ်ပိန်းလိုမျိုးထောင်ထဲကရဲဘော်တွေကူညီတဲ့ကမ်ပိန်းမှာပြည်သူတွေနေနဲ့ပူပေါင်းပါဝင်ပေးဖို့လိုတယ်မြန်မြန်ပံ့ပိုးပေးဖို့လည်းလိုပါတယ်။ဘာကြောင့်လဲဆိုဒီပြဲပေါ်တွေဒီပြည်သူကိုယုံကြည်လို့ဒီလမ်းကိုလျှောက်ခဲ့တာဖြစ်တယ်။သူတို့ထောင်ထဲရောက်နေနေပါနဲ့ဒီမှာကျွန်တော်တို့ကပြန်ပြီးတော့ပြည်သူစောင့်ရှောက်မယ်တာဝန်ရှိပါတယ်။ဟုတ်ကျေးဇူးတင်ပါတယ်ဟုတ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ဟိန္ဒူယူနီယံအဖွဲ့ရဲ့ဖွဲ့ဝင်တစ်ယောက်ဖြစ်ပါတယ်။အခုကျွန်တော်တို့စူပေါင်းစူတောင်းဒီပါဝလီပွဲကိုအမေရိကန်နိုင်ငံဖော့ဒ်ဘီမြို့မှာကျင်းပဖို့ရှိပါတယ်။အဲ့တော့ကျွန်တော်တို့ဒီရံမုံငွေနေနဲ့ကရရှိတဲ့ရံမုံငွေအားလုံးကိုမြေပြင်မှာဒုက္ခရောက်နေတဲ့ပြည်တော်စုမြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုတောက်ပံ့ကူညီမှာဖြစ်ပါတယ်
โอเคป่ะนอกจากว่าไอ้มาดีปีดูดิเบกอ่ะดีแคมเปญมาป่าวินเจนเนี่ยဆိုလို့ရှိရင်คุณน่ะดีเสียกูไม่เฮงပြောတဲ့အထဲမှာနေပါတယ်ပေါ့เนาะดีปีดูดิเบกကနေပြီးတော့နိုင်ငံတကာမှာดีป่าวินနိုင်အောင်ซีซั่นထားတယ်ဆိုတော့ပို့ပြီးတော့အသေးစိတ်ပေါ့เนาะဒီလက်မှတ်တွေကိုဝယ်ဖို့ဘယ်နေရာတွေမှာဝယ်လို့ရတယ်နောက်တစ်ခုကဘယ်လိုမျိုးကျွန်တော်တို့ချိတ်ဆက်ပြီးတော့ဟိုမှာလှူဒန်းဖို့အတွက်ပေါ့เนาะซีซั่นဆောင်ရွက်လို့ရလဲဆိုတာလေးပါအသေးစိတ်ကလေးရှင်းပြပေးပါဦးခင်ဗျာဟုတ်ကဲ့ပါဆရာဟိုပါဝင်မှုကပုံစံ3မျိုးနဲ့ပါဝင်လို့ရတာပေါ့เนาะကိုယ်တိုင်ပါဝင်ကြောင်းချပြီးလို့ရတယ် promote လုပ်ပြီးလို့ရတယ်ဒီ ticket တွေကိုကိုယ်တိုင်ဝယ်လို့ရတယ်ဝယ်ယူလို့ရတာပေါ့เนาะຢາဝယ်ဖို့ဆိုရင်ကျွန်တော်တက်ဆိုင်ရနိုင်ငံတွေရှိတယ်ဥပမာဂျပန်မှာဆိုဂျပန်မှာကျွန်တော်တို့မိတ်ဆွေတွေရှိတယ်ဟိုမလေးရှားမှာဆိုမလေးရှားမိတ်ဆွေထိုင်းဆိုထိုင်းဒူဘိုင်းဆိုဒူဘိုင်းပေါ့เนาะအဲ့လို area ဒီမှာအကုန်ရှိတယ်ဒါပေမဲ့အဟို Hindu Union Facebook page ရှိပါတယ်ခင်ဗျာအဲ့ page မှာလမ်းပြီးတော့ message ပို့လိုက်ရင်လည်းဝယ်လို့ရတယ်ဝယ်တဲ့နေရာမှာကျွန်တော်တို့ပုံစံ2မျိုးနဲ့ဝယ်လို့ရပုံစံ3မျိုးနဲ့ဝယ်လို့ရတယ် local မှာရှိတဲ့ဟိုမိတ်ဆွေတယောက်ကို contact လုပ်ပြီးတော့လည်းဒီ ticket ကိုဝယ်လို့ရသလို online ကနေလည်းပေးပြီးတော့ဝယ်လို့ရတယ်ပေါ့เนาะနောက်တစ်ခုက NUG pay နဲ့လည်းပေးပြီးတော့ဝယ်လို့ရပါတယ်ဆရာပြီးွားရင်ကျွန်တော်တို့ NUG Pay နဲ့ Pay ဝယ်ပဲဖြစ်ဖြစ်ဟို online ကနေပဲ Pay ဝယ်တယ်ဖြစ်ဖြစ်အဲ့မှာကျွန်တော်တို့က email လေးထည့်ပေးလိုက်တယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီ email နဲ့လူနာမည်ကိုကျွန်တော်တို့ ticket ကလေးတွေကိုပြန်ပြီး email ကနေ reply လုပ်ရင်လုပ်မလုပ်ရင် messenger ကနေပြန်ပြီးတော့ ticket တွေ reply လုပ်ပါတယ်ဆရာဆရာမမင်္ဂလာပါဗျဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဗျဟုတ်ကဲ့ပါအခုဒီဆရာမလည်းပဲဒီ Tollan Delivery မှာဥဆောင်ပြီးတော့ဒီပါဝင်ပေးနေတဲ့သူဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်အဲ့တော့ဒီပြီးခဲ့တဲ့နှစ်ကအတွေ့အကြုံတွေနဲ့နောက်ဒီနှစ်မှာလည်းပဲအဲဒီရရှိတဲ့ရမုံငွေတွေကိုဘယ်လိုပုံစံလှူဒန်းသွားမလဲဘယ်နေရာတွေကိုလှူဒန်းသွားမလဲဆိုတာလေးသိပြသေးပြဟုတ်ဟုတ်ကဲ့ပြီးခဲ့တဲ့နှစ်ကအတွေ့အကြုံတွေပြောရမှာဆိုရင်ပြီးခဲ့တဲ့နှစ်ကတော့တော်လိုင်းရေးဒါလည်းဟိုလူတွေကဟိုတော်တော်လေးကိုအားတက်တယ်ရောပါဝင်နေတဲ့အချိန်မျိုးလို့ပေါ့နော်ဟိုဗါလဲတစ်ကတ်တရောင်းရတဲ့နေရာလဲဟိုအရန်အားပေးကြတယ်ဘီဘီဘီဘူးတွေကပေါ့ဒီတနှစ်ကတော့ဟိုရောင်းအားလဲပါတယ်လို့ပေါ့ဒုတိယအကြိမ်ဖြစ်တယ်ပေါ့ဒီစူပေါင်းစူတောင်းဒေါ်လာတွေပေါ်ပါလေကဒါမြန်မာဟင်းယူနီယံကဟိုဗါလဲဥစည်းတွင်ကျင်းပါတယ်ဖြစ်တဲ့အတွက်ပေါ့ဒါဒုတိယအကြိမ်မြောက်ဖြစ်တဲ့အတွက်ဒါပေမဲ့ရောင်းအားတော့အများကြီးကျနေတာဒီတော့တွေ့ရတယ်အဲဒါပေမဲ့ဘီဘီဘူးတွေကိုလည်းပြောချင်တာကအားလုံးပါဝင်ပြီးတော့ဝယ်ယူအားပေးကြပါလို့ပဲအဲဥစားပြောချင်တယ် Refer ticket တစ်ခုကို $10 နဲ့ပါရရှိလာတဲ့လူမျိုးတွေကိုခြေထဲရောက်ကျွန်တော်တို့ PDF တွေညီကူမောင်နှမတွေကိုထောက်ပို့နေတဲ့လူတန်းသားမှာဖြစ်တယ်လို့ကျွန်တော်တို့ဒီစစ်ဘေးရှောင်မိဘပြည်သူများကိုလည်းထောက်ပို့ကူညီသွားမှာဖြစ်ပါတယ်။ကျွန်တော်တို့လည်းဒီပေးတဲ့နေရာတွေကတော့ဒါ MOD ရဲ့လက်အောက်ခံသွားတဲ့ PDF တွေကိုဟိုဘာလဲဓာတ်ရိုက်ဆက်သွယ်ပြီးတော့မြေပြင်ကိုဓာတ်ရိုက်ဆက်သွယ်ပြီးတော့ပေးပါတယ်ပြီးတော့ဒုတိယအနေနဲ့ပေးတဲ့အနေနေရာလေးပြောမယ်ဆိုရင်ဟိုဘာလဲဒီစစ်ဘေးရှောင်မိဘပြည်သူတွေများအတွက်ရဲ့ပြီးတော့နိုင်ငံရေးအကျဉ်းသားတွေကိုလည်းကျွန်တော်တို့တစ်ခေါက်ဆိုရင်အဲဟိုစားဘာလဲဥစားပေးနေရာဒီမှာဟိုဝိုင်းပြီးတော့ပန်းပို့ပေးဖို့လည်းဟိုစားကျွန်တော်တို့အဆင့်တင်းအဲလုပ်ထားလာပြီးရှိတယ်ပေါ့ပြည်သူချင်းမှပြည်သူချင်းပဲရှိတဲ့အတွက်အားလုံးပါဝင်ကူညီပြီးတော့ကျွန်တော်တို့ရဲ့လက်မှတ်ရောင်းတဲ့လုပ်ငန်းလေးကိုအဝိုင်းပံ့ပိုးကူညီပေးရဖို့အတွက်ကိုအားလုံးရဲ့ကိုစားကျေးဇူးတင်ရှိကြောင်းပြောကြရင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့မိဘပြည်သူတွေကအဓိကဘာပြောချင်တယ်လဲဆိုတော့ဒါတော်လိုင်းရေးကာလတွေကကျွန်တော်တို့ဒီအချိန်မှာတွေးအင်းနေလို့မရဘူးအားလုံးဝိုင်းပြီးတော့ပါဝင်ပေးကြပါဝယ်ယူအားပေးကြပါပေါ့ဒီကျွန်တော်တို့ရဲ့စူပေါင်းစူတောင်းတော်လိုင်းဒီပေါ်ဝါလီရဲ့ကန်ဆက်မဲ့လက်မှတ်ကိုမြန်မာဟင်းယူနီယံဘေ့ချ်ကိုဝင်ပြီးတော့ကြည့်ပါပေါ့အဲ့ဒီမြန်မာ Union Hindu Union ရဲ့ page မှာကအဲ့ဒီမှာဘာလဲပင်းနေထောက်ထားလာအများကြီးရှိတယ်နိုင်ငံတကာမှာအတူတူကိုယ်စားလှယ်တွေရှိကြပါတယ်အဲ့ဒီမှာလည်းဝယ်ယူအားပေးလို့ရပါတယ်ပြီးတော့ဒီမှာအဓိကထိုင်းမှာဖြစ်တဲ့အတွက်ထိုင်းကမိဘပြည်သူတွေကိုလည်းအများကြီးတောချင်တာကဒီအချိန်မှာအများကြီးဝယ်ယူအားပေးကြပါဘာလို့ဆိုအရန်လိုအပ်နေတဲ့မြေပြင်မှာအခုချိန်ကျတော့မိုးတွင်းကာလလည်းဖြစ်တယ်ပြီးတော့ရဲဘော်တွေလည်းအရန်နေမကောင်းဖြစ်နေတာလည်းရှိတယ်ပြီးတော့ဆောင်းတွင်လည်းရောက်နေပြီးချာချမ်းတဲ့အရာဒီလည်းအဲအချိန်ကာလရောက်တဲ့အချိန်ကျတော့အနှွေးတွေလည်းအများကြီးလိုတယ်လိုအပ်တဲ့ပစ္စည်းတွေကတအားများနေတဲ့အတွက်ပေါ့ at the same ဟိုဘယ်လိုပုံမှန်လဲထုံးနည်း၎င်းဥစားစစ်ပေးဆောင်မိဘပြည်သူတွေလည်းအများကြီးလိုအပ်နေတဲ့နေရာတိုင်းမှာအပွားအိုးတွေကလေးတွေမိခင်တဲ့ဒီကိုယ်ဝန်တဲ့အမျိုးသမီးတွေလည်းအများကြီးအခက်အခဲသွားတွေးနေရတယ်သွားတွေးရတယ်ပေါ့အခုချိန်မှာအဲကြောင့်မလို့ပြည်သူလူထုတွေသွေးမအေးဘူးပေါ့ခုနကလည်းဟိုစာပလက်ပြောပြီးသွားပြီးအကျဉ်းသားတွေကိစ္စတွေဆိုလို
နားထောင်လိုက်ရတဲ့အပြင်ကျဘလောက်ရင်နာဖို့ကောင်းလဲပေါ့ဟုတ်တခြားအခက်အခဲတွေရောဒီလို campaign လို့တော့အခြားအခက်အခဲတွေရောဘာတွေကြုံတွေ့ရတာရှိလဲအခုရောဘာတွေကြုံနေရလဲအခုချိန်မှာကျမတို့ကစီလုံးညီညွတ်ဖို့အရန်လိုအပ်လာပြီပေါ့ကျမတို့စီလုံးညီညွတ်မှသာလေဒီဒေါ်လာရေးဆိုတာအောင်မြင်မှာဟုတ်တယ်ပေါ့ဟိုဒါကဘသူမလို့ဒါကျွန်တော်ကဟိုအဖက်မလို့ဒီအဖက်မလို့ဆိုပြီးတဲ့အဲ့ဒီစိတ်ဓာတ်တွေပြုပြင်ပြောင်းလဲရမှာဟုတ်တယ်ကျမတို့အဓိကစိတ်ပိုင်းဆိုင်ရာတွေအများကြီးပြုပြင်ပြောင်းလဲဖို့လိုတယ်ပေါ့ဘယ်သူပဲလှုပ်လှုပ်ဒီနေရာမှာဟိုဘာလူမျိုးပဲလှုပ်လှုပ်ပေါ့ဒါတိုင်းပြည်အတွက်ဖြစ်တယ်ဒါတိုင်းပြည်အတွက်ဖြစ်တဲ့အတွက်ဒီနေရာမှာဘာလို့နိုင်တဲ့ဖက်ကပါဝင်ပူပေါင်းပေးဖို့အရန်အရေးကြီးတယ်ပေါ့ဆိုတော့အားလုံးပါဝင်ပေးကြပါပေါ့ဟိုဘာလဲပို့ပြီးတော့အလုံးလုံးပေးပါလို့ပဲမှန်တယ်တော်ဒီပတ်စလုံးချင်တာပါနော်ဒီထဲမှာဘာသာရေးမပါဘူးလူမျိုးရေးမပါဘူးမြန်မာနိုင်ငံသားတွေမြန်မာပြည်ကလူတွေဟိုစုစည်းပြီးလုပ်မယ်ဆိုဒီလိုမျိုးတန်း90ကျော်ရှိတဲ့ဥစ္စာဒီ၄-၅သိန်းဆိုတဲ့လူတွေ၄-၅သိန်းတော့မဟုတ်ဒီ3သိန်းလောက်ရှိတဲ့လူတွေကကျွန်တော်တန်းခံနိုင်မှာမဟုတ်ဘူးအဲ့တော့ကျွန်တော်မြေများစီယုံပြီးတော့ကြစ်လစ်လစ်နဲ့တော်လှန်လေဒီစကားစအမြင်ကြမှာဖြစ်တဲ့အတွက်ကျွန်တော်တို့စီယုံမှုပဲလိုပါတယ်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါကမ်ပိန်းနဲ့ပတ်သက်ပြီးတော့ဖြည့်ဆွက်ပြီးတော့ဗာပြောချင်တာရှိတယ်ကမ်ပိန်းနဲ့ပတ်သက်ပြီးတော့လက်မှတ်တွေကိုကျွန်တော်တို့နည်းနည်းရောင်းသားခုနကြတယ်ဆိုတာတော့ရှိတာပေါ့เนาะဒါအဲ့အတွက်ကိုကျွန်တော်တို့ပို့ပြီးတော့လက်မှတ်လေးပို့ဝယ်ပေးစီခြင်းတယ်အခုဝယ်လိုက်တဲ့လက်မှတ်တိုင်းက PDF တွေကိုရဲပေါ်ကိုညီကိုတွေကိုပေးရဲ့ဥစ္စာပေါ့เนาะရွေချက်တက်ရွေချက်နှစ်ကစစ်ပေးကြောင်မိဘပြည်သူတွေကိုပါသွားမယ်ဒီပတ်စံပြီးွားရင်ထောင်ထဲမှာကြာနေတဲ့အခက်ခဲဖြစ်နေကိုကြီးကိုမောင်မရဲပေါ့လေပါမယ်ဆိုတော့ဒီဒေါ်လာ10ကအရန်တန်မှုရှိပါတယ်ဒီဒေါ်လာ10ကဟိုရွေချက်သုံးခုကိုဖြစ်တဲ့အပြင်ကိုစစ်ကောင်စီကိုကျွန်တော်တို့ကဟိုအာခံတဲ့သဘောပါပဲအလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာရေးတော်ကိုမုတ်ချအောင်ကိုအောင်ရမည်အောင်နေပါ